အားလုံးပဲမင်္ဂလာပါဆိုတော့ကျွန်တော်ဒီ lesson ကတော့ကျွန်တော်တို့ video ပေါ့နော်ကျွန်တော်တို့ video တွေကို overlay ကျွန်တော်တို့ main video ပေါ်မှာကျွန်တော်တို့အပေါ်မှာတပ်ပုံတို့ video တို့ကိုကျွန်တော်တို့ဘယ်လိုထပ်တယ်လဲဆိုတဲ့ဟာပေါ့နော်ဆိုတော့ video တို့ဘာလို့ညာတို့ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒါကိုဘယ်လိုထပ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြတော့မှာဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့ဒီအောက်ကဟာကကျွန်တော်တို့ရဲ့ main video ပေါ့နော်ကျွန်တော် main video ဒီအပေါ်မှာကျွန်တော်တို့ဥမာကိုရီကျွန်တော်တို့ပြောတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတပ်ပုံတို့ video တို့ဒီအပေါ်မှာထည့်မယ်ပေါ့နော်ဆိုတော့ကျွန်တော်ကပထမဦးဆုံးကျွန်တော် video တစ်ခုအရင်ထည့်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီ tap to add sticker ဆိုတဲ့ဒီအပေါင်းလေးမှာပေါ့နော်ဆိုတော့အဲ့ဒါကျွန်တော်နှိပ်လိုက်မယ်ကျွန်တော်ဒီ video photo ဆိုတဲ့နေရာကိုသွားမယ်ဆိုတော့ကျွန်တော်ပထမဦးဆုံးကျွန်တော်ဒီ video ပိုင်းတွေကပေါ့နော် video ပိုင်းတွေကကျွန်တော်ဒီ video တစ်ခုကျွန်တော်ရွေးလိုက်မယ် okay ဆိုတော့ကျွန်တော်ဒီဟိုမှာတစ်ချက်နားထောင်ကြည့်အောင်ကျွန်တော်ဘာအကြောင်းပြောနေသလဲဆိုတော့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးDaddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ်ဆိုတော့ okay ကျွန်တော်ကိုမိတ်ဆက်နေတဲ့ဟာပေါ့နော်ဆိုတော့ကျွန်တော်ဒီမှာကချင်ပြည်နယ်မြစ်ကြီးနားပေါ့နော်မြစ်ကြီးနားမှာဆိုတဲ့ပုံတွေပြချင်တယ်ဆိုတော့ကျွန်တော်တို့ကဒီပထမဆုံးကျွန်တော်ဗီဒီယိုအရင်ယူလိုက်ရပေါ့နော်ဆိုတော့ဒီဗီဒီယိုကိုကျွန်တော်ဒီနားလောက်မှာပေါ့ကချင်ပြည်နယ်မြစ်ကြီးကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာဆိုတော့အဲ့ဒီနေရာမှာပေါ့နော်ကျွန်တော်ဒီမှာလာပေါ်ချင်တယ်ဆိုတော့ဒီအပေါ်မှာဒီမှာကျွန်တော်တွေ့ရပေါ့နော်ဆိုတော့ဒါကိုဒီပုံကဒီကျွန်တော်ထည့်လိုက်တဲ့ဗီဒီယိုကအပေါ်မှာကျွန်တော်တို့ဒီ main video ရဲ့အပေါ်မှာရှိနေပြီပေါ့နော်ကျွန်တော် overlay လို့ခေါ်တာပေါ့ဆိုတော့အပေါ်မှာထပ်ထားပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒါကိုဒီ video ကိုကျွန်တော်တို့ဘယ်နေရာအပြည့်ဒီလိုအပြည့်လဲချဲ့လိုက်လို့ရတယ်ဒါမှမဟုတ်လဲကျွန်တော်တို့ဒီကိုလိုချင်တဲ့လောက်ပေါ့နော်ကိုဒီအောက်မှာပဲဖြစ်ဖြစ်ဒီလိုအောက်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ထားလို့ရတယ်ဒါမှမဟုတ်ဒီလောက်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ထားလို့ရတယ်ဆိုတော့ကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ်ဆိုတော့ကိုပြောတဲ့content ရဲ့ကျွန်တော် video တွေပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့ video clip တွေကိုကျွန်တော်တို့ကဒီoverlay အနေနဲ့အပေါ်မှာထပ်ပြီးတော့သုံးတယ်ပေါ့နော်ဆိုတော့အဲ့ဒါလေးလုပ်ပြချင်တာဖြစ်ပါတယ်ဆိုတော့ဒီကောင်ကအရန်ရှည်နေတယ်ဆိုတော့ကျွန်တော်တို့ဒီအပေါ်ကဒီ clip လေးကိုပြောတဲ့အထိကျွန်တော်ဒီနားလောက်ထိပေါ့နော်ဆိုတော့ကျွန်တော်ဒါကိုဖြတ်လိုက်ဆိုတော့ကျွန်တော် split ကိုယူပြီးတော့ကျွန်တော်တို့ဂျန်တဲ့ဒီအပိုင်းကိုကျွန်တော် delete လုပ်လိုက်မယ်ပေါ့နော်ဖြတ်လိုက်မယ်ဆိုတော့ဒါကိုကျွန်တော်ကျွန်တော်ပြောနေတဲ့တောက်လျှောက်မှာကျွန်တော်တို့ဒီရှိမယ်ပေါ့နော်ဆိုနောက်ပြီးတော့ကျွန်တော်ဒါပြီးရင်ဒါကတော့ကျွန်တော်ဗီဒီယိုပေါ့နော်ဗီဒီယိုထည့်လိုက်တယ်ပြီးရင်ကျွန်တော်ကဒီမှာတပ်ပုံတွေထည့်အောင်မယ်ဆိုတော့ကျွန်တော်ပြင်ဆင်ထားတဲ့တပ်ပုံပေါ့နော်ဒီဟာနဲ့ပတ်သက်တဲ့တပ်ပုံကျွန်တော်ထည့်မယ်ပေါ့နော်ဆိုတော့ကျွန်တော်လောလောဆယ်တော့ဒီဟာကိုပဲကျွန်တော်တပ်ပုံပြောင်းထားတဲ့ဟာရှိတယ်ဆိုတော့ဒါပဲပြန်ထည့်မယ်ပေါ့နော်ဆိုတော့ကျွန်တော်ဒီဟိုမှာပဲကျွန်တော်ထပ်နှိပ်လိုက်မယ်ဒီ tap to add sticker ဆိုရဲဒီဒုတိယဒီ line မှာပေါ့နော်ဒီ line ရဲ့ဒီဟိုမှာပဲကျွန်တော်ထပ်နှိပ်လိုက်မယ်ပေါ့နော်ဆိုတော့ထပ်သွားမယ်ဒီတော့ကျွန်တော်တို့ဒီ video ဘက်မှာမဟုတ်တော့ဘူးကျွန်တော်တို့ photo ဘက်မှာသွားမယ်ဆို photo ဘက်မှာကြတော့ဒီအပေါ်မှာကျွန်တော်ပြင်ဆင်ထားတဲ့တပ်ပုံနှစ်ပုံရှိရယ်ဒါဒီຢာတွေကတော့ကျွန်တော်သမီးရဲ့ tablet ဆိုတော့သူလောက်ထားတဲ့ဟာတွေပေါ့နော်သူ save ထားတဲ့ပုံတွေဖြစ်နေတယ်ဆိုတော့ထားပါလောလောဆယ်ကျွန်တော်ဒီနှစ်ခုပေါ့နော်ဒီနှစ်ခုကိုကျွန်တော်ထည့်မယ်ဆိုတော့ဒါကတော့ကျွန်တော်တပ်ပုံအသေးပေါ့နော်ဆိုတော့ဒီတစ်ခုထည့်လိုက်မယ်ဆိုတော့ပြီးရင်ကျွန်တော်နောက်တစ်ခုထပ်ထည့်မယ်ကျွန်တော်ဒီတစ်ခုပေါ့နော်ဆိုတော့ဒီတစ်ခုထည့်လိုက်မယ်ဆိုတော့လောလောဆယ်ကျွန်တော်ဒီမှာဘာလို့ဒီလိုအနက်ရောင်တွေ blank တွေဖြစ်နေလဲဆိုတော့ကျွန်တော်ဒီဟာက
video file ရဲ့အပေါ်မှာလုပ်လိုက်တော့ဒီပုံမှန်ဆိုတော့ဖြစ်လေဖြစ်တာမရှိဘူးပေါ့နော်ဘာလို့ဒီကောင်က error တက်နေတယ်ထင်တယ်ဆိုတော့ကျွန်တော်တို့ဒီပုံစံတရားကိုအဆင်ပြေအောင်ကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ video ကိုကျွန်တော်အပေါ်တင်လိုက်မယ်ပေါ့နော် sorry ဒီကောင်လေးပဲကျွန်တော်အောက်ချလိုက်မယ်ကျွန်တော်ဒီလိုချလိုက်မယ်ပြီးဒီနောက်တစ်ခုလည်းကျွန်တော်ချလိုက်မယ်ဆိုတော့ဒီဓာတ်ပုံ file တွေကိုကြာတော့ကျွန်တော်လိုချင်တယ်လို့လုပ်လိုက်မယ်ပေါ့နော်ကျွန်တော်ဒီအပေါ်ဆုံးကဟာကျတော့ကျွန်တော် video file ပေါ့နော်ဒီအောက်က file ကကျတော့ကျွန်တော်ဓာတ်ပုံ file ပေါ့ဆိုတော့ဒီဓာတ်ပုံ file ကိုလည်းကျွန်တော်စကားပြောပြီးတဲ့အထိပဲကွက်တိလိုချင်တယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာရွေးလိုက်မယ်ဆိုတော့ဒီ file ကိုယူပြီးတော့ကျွန်တော်အောက်ချလိုက်မယ်ကိုလိုချင်တဲ့ size လောက်ကျွန်တော်လုပ်လိုက်မယ်ဆိုတော့ဒါကတော့ကျွန်တော်ပြင်ဆင်ထားတဲ့ပုံပေါ့နော်ဒီ video ရောဓာတ်ပုံရောဒါပဲဖြစ်နေတယ်ပေါ့ဆိုတော့တကယ်ဒီမှာလုပ်လို့ရတာကိုအဆင်ပြေတဲ့ဟာလုပ်လို့ရတယ်ကိုအဆင်ပြေတဲ့ပုံတွေထည့်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒါလုပ်လိုက်မယ်ကိုလိုချင်တဲ့လောက်ပေါ့နော်ကိုလိုချင်တဲ့လောက်လုပ်လိုက်မယ်ဟေးဒါဆိုရပြီပေါ့နော်ဆိုတော့ကျွန်တော်တို့ဒါကို run ကြည့်လိုက်မယ်ကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံနဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ်ဆိုတော့ဒီမှာတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်ဆိုတပ်ပုံနဲ့ပုံကကျွန်တော်ဝင်လာမြန်နေပေါ့နော်ဆိုတော့ဒီတပ်ပုံအရှိရပုံကိုကျွန်တော်အရင်ဝင်ခိုင်းလိုက်မယ်ပြီးရင်ဒီအောက်ကပုံကိုနောက်မှဝင်ခိုင်းလိုက်မယ်ပေါ့ကျွန်တော်ဒါတမစဒါအပေါ်ကဒီကျွန်တော်တို့ဒီတုတ်ချောင်းမြင်နေရတဲ့အချောင်းအဆင်လိုက်တိုင်းပေါ့နော်ဒီကောင်လာမယ်ပြီးရင်ဒုတိယဟာလာမယ်တတိယဟာလာမယ်ပေါ့နော်ကျွန်တော် overlay ကိုတုံးမယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုတုံးလို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ကျွန်တော်တို့ကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံနဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ်ဆိုတော့ okay ဒီ lesson မှာကျွန်တော်တို့အဓိကပြောပြသွားတာကတော့ကျွန်တော်တို့ဒီ main video file ရှိပါတယ်ဆိုတော့ဒီ main video file မှာထားပြီးတော့ကျွန်တော်တို့ဒီအပေါ်ကဒီ overlay လို့ခေါ်တဲ့တပ်ပုံတို့ video တို့ကိုကျွန်တော်တို့ဘယ်လိုထည့်တယ်လဲဆိုတဲ့ဟာလေးကိုပြောပြသွားတာဖြစ်ပါ